မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပိတာညွှန်ကြားမှုအစီအစဉ်မှာ2024ခုနှစ်ဇန်နဝါရီလ22ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးဖူချိန်များမှာနေပြည်တော်မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံအရကပ္ပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အရှိတောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီးကပ္ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကတော့မြို့ဝကျွန်းပေါ်ဒေသတွေမှာတိမ်နှဲငယ်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်ခြေနေကတော့ကပ္ပလီပင်လယ်ပြင်တောင်ပိုင်းမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အရှိတောင်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်နေပြီးကပ္ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းအနှဲငယ်မှာအတင်တင်ရှိပါမယ်။လိုင်းမြန်မာမြမကံရံတရှောင်းနဲ့ကမ်းလွန်မလဲပင်တို့မှာ၄ပေမှာ9ပေကန်ရှိနိုင်ပါတယ်။မနက်ဖြန်မွန်တဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးနှဲငယ်ထစ်ချုံရွာနိုင်ပြီးရခိုင်ပြည်နယ်၊မကွေတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင်တင်ဖြစ်တော့ကနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်နေပြည်တော်နယ်ဤတဝိုင်းအတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်အနေဆုံးပူချိန်မှာ12ဒီဂရီဆယ်စီယပ်54ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုက်အတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေအများအားဖြင့်တာယာပါမယ်အနေဆုံးပူချိန်မှာ16ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်အတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလေအများအားဖြင့်တာယာပါမယ်အနေဆုံးပူချိန်မှာ14ဒီဂရီဆယ်စီယပ်59ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာညအပူချိန်များအနှဲငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။